Bu lah kau nak kau. Kau ni, agak agaknya kulit dia agak lembut. Eh, sih kita lulus ya lo, ni mampu juga, nampak ni mampu juga. Uji jauh sah ni dek, pakai ni jauh macam. Hello. ¿Qué puede ser, papi? La ova. ¿Qué es eso? Ma wan lab lab wa ma. Ma kalau lab wa ma. Jadi sabit dia ya. Ma wan lab ya. Ma wan lab. Mak lawa mah. Mak lawa mah, wan lawa. Wan lawa. Jangan lupa cari, okay, baca. Malah wama. Eh, jangan lupa mata baca, matu wang oba, matu wang oba. Ada api ni deh, okay, baca. Cai dulu, api dulu ya, pak. Mac dua mah? Mac kalau dua mah? Sabit chain one two bah. Mac one two bah. Kong lo mah, ya? อย่าลืมเราใช้อภินิวาสเขาเกี่ยวกับเนี่ยมาดูว่ามาจะเอาเรื่องนั้นมาอาทิตย์ละเดือนมาบ้างมาดูว่ามาอย่าลืมกวนพุ่มไปแล้วเดี๋ยวเขาไปแบบกวางจีกวางจี Ini nama ni, bujuk ya. Madu tu apa? Madu tu apa? No. Nai sheli lalu bujuk apa? Lemali, teli lalu bujuk apa? Oh, jivi lah. Hati pegang niara apa? No. Oh, lepas pasar ni ada cincar apa? Madu tu apa? Saya cuma dua orang, no. Yang kuih liu, nenek licin lagi pada. Oh, dia licin lagi. Macam dua orang. Ah, jom nyawa dulu, no. Oh, mana, no?
ကျိတ်အဲ့လာမရပါဗျမင်္ဂလာပါညတာလူနေငယ်နော်အားလုံးမတူတူအော်ပါမတူတူအော်ပါနော်စပစ်ကတော့3 2ဖြစ်သွားပြီနော်ကျွန်တော်စပစ်တစ်လုံးပေါက်တယ်ဗျမဲ့3 2ဖြစ်သွားပြီနော် quarter ole ape ni ba de da hok ke ba bya paw ma ya a di ya sa mi to lon paw wa ya bya ma 2 3 o ba ma 2 3 o ba dai lwe ni ya ku min mho ba u bya ku min ta phe ba lo ku min ya sia jano lwe ni ya bya ဘွားရောက်မြရယ်နော်ဟာခိုင်းတာနေမယ်တက်ကနေတာဆင်းမြေဘူးပြဟုတ်ကဲ့ဗျအဲ့တော့နည်းနည်းလေးခွာပြီးမယ်ဗျအဲဟလာဟမ်ဒီဒုရကမတူ3 over လေ3កောင်ပြန်ခွဲကဘယ်ရောလဲဆိုတော့ကျွန်တော်လည်းမသိဘူးဗျအဲ့ဒါတော့ဘွားတဲ့အကိန်နဲ့ပွဲမဖြစ်ဘူးလားကိုကြီးအဲ့ဒါလည်းကျွန်တော်မသိဘူးရအဲ့ဒါရေမှုလေးယူပေးထားပါဆုံးပဲ3 over ဟုတ်ကဲ့ပြန်ကျေထားပါလေဗျဒီမှာလဲခွေးတဲ့စားပဲချိန်မှာတောင်တကုံနဲ့တာဂီတာနဲ့အဆက်မှာပါဗျခွေးမင်းနဲ့ပွဲလူနိုင်တာလေတဲ့အင်ရနားပါပါတောင်းဆောင်ရလေးခွေးခွေးအဖေတို့3 over ပဲကျွန်တော်စားပဲပါဟုတ်တယ်အနေတော်ပဲဘရိုတဲ့ဟုတ်ကဲ့ပါဗျမတူ3 over 3 over အဲချစ်ပေးတဲ့အကူဝါသနာရှင်နဲ့ကျေးဇူးတင်ပါတယ်နော်စားပဲချိန်မကဘလူးတို့မြန်အောင်ပွဲဖြစ်လာကြားမိလို့တယ်ဟုတ်ကဲ့ဖြစ်ပါတယ်ဗျသူတို့25ရက်နေ့တဲပွဲပါမတ် 3 over တော်ကြီးကဒူးနာနေရတယ်6လောက်မြောက်နိုင်ပြီဟုတ်ပါတယ်ဗျအမှတ်3 over ပဲဗျခုနကဆို40ကျော်ရ40 5လား46လောက်မှတ်တူ3 over ကဲကိုလာကောင်ကပိုက်တိုးပါရဲ့ဗျ43ပါတောင်းစီရလို့မှတ်တက်ပါတယ်အမှတ်43ပါမှတ်3ဖို့ပါလုံးလုံးနေလုံးတဲကနေအပိနေပါဆရာလေးတဲ့ဟုတ်ကဲ့ပါဗျမကတော့43ပါမ34ပါမ34ပါပတန်တော့နှစ်ပွဲလုံးရှုံးသွားပြီနော်ဆရာလေးတို့အန်ရရတွေပြောရတယ်စားပဲချိန်ပါစားပဲချိန်43ပါဗျနေကူလိုက်နော်။ဒီကကျွန်တော်လိုင်းလွတ်တဲ့နေရာတွေကပူနေပြ။ဗေလာတွေမပါဘူးလားဆိုတော့ဗေလာတွေကရွာပြန်သွားတာဗျ။ Fight 3ပါ။မ Fight 3ပါ။သွား 3.7 Fight ပါ။ไล่ไล่ไล่มีเลยโฟไฟบาร์มาโฟไฟบา
มาพูไฟบ่าอะไรซาเบียไฟออฟไปก่อนนี่แหละทุไลดูเปียมาพูไฟบ่าไฟออฟไอ้ไฟออฟบ่าไหนก็มีดาเลยเฮาก็จี้เลยเปียเซฟไฟบ่าเนาะอะไรซาเบียดาวช่องโดดๆมาเซฟไฟบ่าเนี่ยเย่ตรงซะได้ปอกเลยเปียมาเซฟไฟบ่า ไฟบ้านเนาะอะไรไฟบ้านตรงลงสไลด์ปอกเลยเนาะไอ้ไอ้มะเท้าอยู่เขาจะไต่ห้องโผล่ออกมาเลยเจ้าพันอะไรเนาะเอ๊ะจะลงห้องยาวเปล่าวะมาเซเว่นไฟบ้านลงห้องยาวเปล่าวะยอมไปให้ดูโอ้เสียเลยอะไรอ่ะนี่ก็ไหนมานี่ก็อะไรสักอย่างอะไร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 อะไ
มาไฟไฟเซเว่นมาจ้าบาเลยเปียโกชามะบ่กวดติเว่เปียไลน์บ่เนาะ67มา67มาเราจี้ได้ตัว900จี้บาเนาะဟုတ်ပါပြီဆရာလေးကခုနကနေကင်းမပြောက်သေးပါဘူးမတ်7 10ပါဟုတ်တယ်အဲ့ဘောဘောကြီးတော့တခြားလောက်ပေးရမှာကျွန်တော်အသားကြီးကမဲလို့မရဘူးအဲ့တရားလည်းမပြောနဲ့ကျွန်တော်လည်းပါတယ်ဟုတ်ခွေးကကျွန်တော်ထက်မဲတယ်ဆော်နေဆော်ကဖုံးလာပြီနော်ဆော်ဘူးကျန်းတွေကျန်းတွေပြောကြည့်အဲ့ပြောကြည့်အာဆန်ညာလည်းကိုယ်မလာတော့ဘူးလိုင်းမကောင်းဒီကလိုင်းမကောင်းတာပဲနော်ရှိတယ်ယူလို့လားကျွန်တော်ဘယ်ကွင်းဖြစ်သွားတယ်တော့ကွင်းဆွဲမရှိဘူးကျွန်တော်ချင်းပွဲချိရဲ့နေရာကြီးပါတိုင်းမဲ့လိုင်းကွင်းနေရာကျွန်တော်မပါဘူးပြဘာလို့လဲကြီးတဲ့လူတွေအတွက်လည်းအဆင်မပြေဘူးလေလိုင်းလို့ကျွန်တော်တို့လည်းအဆင်မပြေဘူး7 10ပါဘူးလိုက်ချက်ယူလဲပေါ်လင်းမချက်ယူလဲ6 7ပါဗျာနော်ဟုတ်ဘောနာပါတယ်ဘောလုံးပေါ်ဘောနာပါနေတော့ဘောင်းဘက်မှာဝင်တော့ဆော့သွားလို့ရပါတယ်ကျွန်တော်ရဲ့ကုမိုးတော့နေတယ်နော်အိမ်ကကုမောင်ဝင်ပြီးတော့ဟုတ်ဟုတ်ဟောနာပါတဲ့လူတော့ပဲပြောတာပါ7 over မတူ7 off ဖြစ်သွားပြီဗျအဲဇွန်သားစာပြစ်တွေတော့လှုပ်လို့တယ်နော်ပိုက်9ပဲ8ပါဗျာနော်ဟုတ်မတူ7 over မတူပါပဲအထစ်7 over ပဲဗျညနေမပါဘူးဗျအနိုင်လည်းပေါအောင်လည်းပေါပါအောင်နော်မတူ7 over မတူပါဗျ7 over လေးနဲ့တဲပါတယ်လေးပါဘယ်မောမလဲဘယ်ပေါ့မလဲအဲ7ဖြစ်သွားပြန်နော်ကျွန်တော်စားပြရပေါ့နေရဗျအမတ်8 7ပါကျွန်တော်စားပြန်ပေါ့လိုက်အတစ်စားပြန်ပေါ့လိုက်နေမတော့87ပါဆယ်ကောင်မရတော့ဘူးရှင်ဆယ်ကောင်မပြီးတော့ပါဘူးဗျအဲ့ကျွန်တော် free style ပါကျွန်တော်မသိဘူးဗျတော့ခုပေါ်လာမှာဗျကျွန်တော်ဘာမှမလုပ်တော့ဘူးဒါចောင်းဆောက်ကြည့်ဟုတ်ပါတယ်ဗျအဲ့မတ်7 8ပါဟုတ်ကဲ့ဆရာမုံငင်းကမကုန်သေးပါဘူးဗျလာစားလို့ရပါတယ်ဗျမတ်7 8ပါဆယ်ကုန်လို့ဆယ်ကုန်မပေးတော့ပါဘူးဗျအဲ့ဒါက7 8ဖြစ်နေတယ်မတူ8 off ဖြစ်သွားပြီကြမတူ8 off ပါဖိုင်နယ်ဆော့ပါဆော့တော့ဆော့ပါဟောပြီမေးကြည့်မယ်နော်မတူ8 off ပါပဲဗျဟောပြီ okay နားညင်နော်ဆရာလေးတို့ထိုင်းနဲ့ပွဲရှိလာဗျာတဲ့ပိုးရေးတဲ့မရှိသေးဘူးဗျကျောင်းကြီးကဒူးနာနေလို့မရှိသေးတာဗျာလူတတိုင်အဲ့ပွဲပြန်ဆော့မှာပါဝမ်းဝမ်းပွဲอ่ะအတိန်နဲ့ပွဲอ่ะ
มันก็รอนายไอ้ผิดตัวอยู่อ่ะนายไอ้บ่เนาะเจ้าชายตําหน้าตาเนี่ยอู้ส่องได้แล้วเอ้ยนายมามาเอ้ยนายมากูเปลี่ยนก็แลลาว่าเลยเว้ยเนาะเปลี่ยนไว้ทีเนี่ยไม่ตุ้ยดอกอยู่อ่ะนายออผิดตัวอยู่เนาะมาดูนายออผิดตัวอยู่อ่ะมันก็รอตูตะมักกูตะมักอะไรโหผิดนี่อ่ะด้วยอยู่ตัวเนี่ยมาดูนายออบาซาเบ้เฉยมานายออบาเว้ยเนาะมาดูนายออบาเว้ยเปียไล่ดอกเอาเนี่ยจังนี่พวกก็ไปทําก็มาเนาะนายออบาเว้ยมาดูนายออบาเว้ยเปียนายเอาบ่เว้ยเนาะโอเคปวยพี่เนาะไลฟ์ลึ่มไปมาบ่ไอ้ปวยเนี่ยไอ้ปวยเนี่ยลบคันลงไม่อยากเว้ยมาดูนายเอาบ่เว้ยเปียซาเบ้เฉยมองမတူပါပဲရနော်မတူနိုင်ဩပါပဲဗျအဲလိုင်းအရှေ့အသေးလေးပြောပေးရလို့ပြောရအောင်နော်ဘယ်ရောက်ပြီအဆိုးပြောတယ်လို့ပါပဲဗျလိုင်းအရှေ့လေးနဲ့အသေးလေးလက်မလေးဟုတ်ကဲ့ပါကျေးဇူးတင်ပါတယ်နော်လိုင်းအရှေ့လေးလုပ်ပေးရအကိုရောဒီကိုလေးတွားတွားတွားចောင်းချဖုံးမလားထိပ်ပြီးလေးရလားကျွန်တော်ဖုံးမတူနိုင်ဩပါပဲဗျนายออกบ่เลยเนาะจ้องเสีย5ปีนิดน่ะมาว่ะทีเนี่ยป้ายออกไม่ทีมันนายออกบ่เลยเปียเฮ้ยอีกเก้ามาเปียไอ้ป่วยพี่เนาะนายขึ้นตัวอยู่เนาะพลางเวบูดอกป่วยมาผิดบ่มาเลยเปียอาทิตย์ก็อตันมาถั่วไปแล้วดงจีเนี่ยปิดมันก็แล้วนายมาแล้วนายมาไอ้สามีน้องนายมาโอ้ฉันไม่เอากดติเลยจ้ะมาเลเวลนายมาNine 11มา Nine 11มาเนี่ยตะเกยยึกกองมาเลยเนาะเอาไปได้วาสนาสินี่แหละเต็งแน่ป่วยจ่ายเนาะบ่รู้เนาะยังงอนสุนเนาะပါဝဘူတော့ပွင့်မှာဖြစ်ဖို့များပါရဲ့ဗျာ။မာနိုင်11ပါ။ဟုတ်ကဲ့11နိုင်ပါ။မာ11နိုင်ပါ။ဟုတ်တယ်ဗျာ။အုံးကြီးခွင့်နေဗျာ။ဟုတ်ကဲ့ကျူပြောပေးမှာပါ။ပွဲဖြစ်တယ်ဆိုရင်တော့ကျူပြောပေးမှာပါ။လိုင်းပေါ်တင်မှာပါ။အဲ့ဒီစာပင်ကြားရတော့တလုံးပေါက်တယ်ဗျအမတွဲနိုင်ပါအဲ့ဒီစာပင်ကတောက်လျှောက်လုံးလုံးတယ်ဗျနော်မကတော့တွဲနိုင်ပါဖောင်းပါတယ်ကိုကြီးဖောင်းပါတယ်ဗျနိုင်ဖြစ်ပါဗျအမဟုတ်နိုင်ဖြစ်သွားပါပြီကိုကြီးဖောင်းပါပါတယ်ဗျဟုတ်တယ်ကိုကြီးစာကြီးဇီစာလောင်းကိုရဲစာမနိုင်ဟုတ်ပါအခုကတော့ခလာကောမကုံတော့ထင်ပါတယ်နော်9ဟုတ်ပါကျွန်စောစားပြစ်ပါဗျာနော်ကျွန်တော်အစီပွဲမခတ်သေးဘူးဗျာကျွန်တော်ဆရာတော့လောတယ်ဘုံကကျွေးနေရမှာပါဟုတ်နိုင်ပါဝေးပါတယ်ဝေးပါတယ်ဗျာနော်ပိုက်ထောက်ပြီးကြာတာပဲ9ဟုတ်ပါကျွန်တော်အဲ့ဒီဘိုကဲမဲ့ location လေးကကျွန်တော်တိတ်မလောက်တော့ဘူးပြ။ကဲကျောင်းဆရာတို့မှတ်တက်ပါလေ။မှတ်တန်းဟုတ်ပါ။ကိုဗစ်နောက်မှာမြို့ပြတာ။မကတော့တန်းဟုတ်ပါ။ဘောဒီကြောက်နေရတယ်နော်။လက်ဟုတ်ပါ။ကျွန်တော်စပစ်အလုပ်လုပ်တယ်ကြာနော်။ဟေးတန်ထီးတယ်ရေလောက်2000ရမယ်ကျွန်စိုးရေ။မှတ်ဟုတ်တန်းပါ။ကျောင်းမှာအမှတ်တယ်။ဟာဗစ်ကဂျင်းထိုးတယ်ไม่ไปจำผิดว่ะพี่เปีย
那个了 point 点嘛。点 point 吧。那个了 点 point 嘛。那不会洗的了，我们快快见面了，喏，那不会洗的了，是不？我一说，我得要洗那个喏。关键嘛，别讲。你干嘛喏？点 point， 啥被吹毛？那么快点吧。点快吧。我塞家吧那边。快点吧，快点吧。你送我外边，送我外呢？送俺们三门的，阿弟路南王八那边。江西啊，中山这个那路外嘛，阿拉我记住这个外边。三门送俺们的兄弟到了的，阿弟路南阳西到了，去到了呢。那个阿弟的话，那是要记住点，记住娘一边嘛呢。十八里新城路那边，十八里新城路那边呢。我底下都搁在南门那边，阿拉我记住这个外边。阿拉我记住吧。